Facebook ကနေရီးစားရနေတဲ့သူတွေလက်ထောင်မဲ့ရီးစားလေးတွေနဲ့ပြန်ပြက်လို့အသေးကွဲတဲ့လူပါ2ယောက်ရှိလဲဖြစ်တင်ပါတယ်အကြောင်းကတင်တို့ရုပ်ရည်ကြောင့်မဟုတ်ပါဘူးဇူဇူလေးပဲမှားတာသူဘလောက်မှဘလို့ရက်ဆက်လဲဆိုတာအတူလေးလာကြရအောင်1984မှာပေါ့နယူးယောက်ကရဲ့ Wet Plan လေးမှာမွေးတယ်သွားဆရာဝန်အိုးကာရင်နဲ့စိတ်မနှက်နဲ့ဆရာဝန်ဒေါ်ဤဝါတို့ဤ4ယောက်မြောက်သားလေးပေါ့ဆရာဝန်2ဝန်ဤသားဆိုတော့အခက်ခဲရမ်းများလုံးတဲ့ထဲမှာတော့သူမပါရှာဘူးဒါပေမဲ့သူကအေးဆေးစွာစိန်ခံပြီးမနေရှာပါဘူးအိမ်ထဲမှာတယောက်တည်းလက်စော့တက်တဲ့သူမျိုးပါလက်စော့တယ်ဆိုတာကကွန်ပျူတာကိုဆိုလိုတာပါသူအဖေကအခြေခံနည်းနည်းပါညာကြီးကွာတွေတင်ပေးပြီးနောက်အစင်မြင့်တိုင်းဆရာပါထငါးပေးလေတဲ့အဲ့လိုနဲ့စိတ်ဝင်စားတင်ယူတာ1998နှစ်မှာတော့သူက12နှစ်ပေါ့ဇက်ကန်ဆိုတဲ့ network ကိုဖန်တီးလိုက်တယ်အဲ့ network အဖြစ်အိမ်ကကွန်ပျူတာနဲ့သူ့အဖေရုံးကကွန်ပျူတာကိုချိတ်ဆက်နိုင်ခဲ့တယ်သူ့အဖေကတိတ်တဆိတ်လေးမကြည့်နိုင်အောင်ပေါ့ network ကိုပြောတာမိသားစုနဲ့အတူကြည့်ဖို့ပြောချင်တာ1919မှာတော့အထာက Arzley မှာအထူးကျွန်ဆုံးကျောင်းသားစည်းရင်းထဲမှာပါဝင်ခဲ့တယ်သူကလို့ဖွန်ကျောင်းသားစိတ်မကျေနပ်လို့ထင်တဲ့ပြင်သစ် Hebrew Latin နဲ့ရှေးဟောင်းဂရိစာနဲ့စကားတို့ကိုကျွမ်းကျင်စွာပြောဆိုသုံးလုံးတက်လာတယ်အဲ့လောက်နဲ့ဘယ်ရမလဲ Classical Student နဲ့သိပ္ပံနဲ့နည်းပညာဆိုင်ရာနယ်ပယ်တွေမှာလဲစူးလက်ဆောင်များကြီးစုခုဘူးသူတယောက်ပေါ့သူငယ်ငယ်ကလေးကသူများနဲ့မတူတဲ့အချက်ကတော့တချို့ကလေးတွေကဂိမ်းစော်တယ်သူကတော့ဖန်တီးတာပေါ့အဲ့လိုနဲ့ဖန်တီးရင် Microsoft ကသူ့ကိုသဘောကျလို့ကမ်းလှမ်းတာဇူဇူလေးကပြက်ပြက်တသားပဲ I don't know ပါ2000မှာအားလုံးသိကြတဲ့ Harvard တက္ကသိုလ်မှာကျောင်းတက်ခွင့်ရခဲ့တယ်သူကြိုက်တဲ့ Psychology နဲ့ Computer Science major ယူခဲ့တယ်လက်ကမြင်းနဲ့မောင်းစော်ပြီးပြမြပုံကို line ပေါ်တင်လိုက်တယ်ဒီလို Facebook ဆိုတဲ့ website ကိုဖန်တီးပြီးတော့အဲ့ web ပေါ်မှာပဲသူတငယ်ချင်းတွေရဲ့ပုံတွေကိုတင်တာဥပမာကြပန်းယောက်ျားပုံ2ပုံသို့မဟုတ် main ကလေးပုံ2ပုံစီထွက်ပေါ်လာတာဝါအသုံးပြုသူကဘဲကောင်မကပိုကိတ်ဘဲကောင်ကပိုကြီးလဲစသဖြင့်မှန်းရတဲ့ဂိမ်းလေးပေါ့မှန်းပြီးရွေးတာရှင်းရှင်းပြောရင် King Queen ဘတ်ထဲပေးပြီးရွေးတဲ့သဘောမျိုးပေါ့တလအတွင်းသူတို့ကျောင်းမှာလူသုံးအများဆုံးနဲ့အကျော်ကြားဆုံး application တစ်ခုဖြစ်သွားပါလေရောကျောင်းသူကျောင်းသားအားလုံးနှီးပါသုံးကြတာရုပ်ရည်ခံဘာညာတွေမရှိတဲ့ဘရိုပေါ့မကျေနပ်ကျောင်းတိုင်ကြတာသူတို့သဘောတူညီချက်ဘာမှမပါပဲသူတို့ရဲ့ပုံအသုံးပြုခြင်းနဲ့ကျောင်းသူကျောင်းသားများဤလုံခြုံရေးပေါက်ကြားမှုတို့ဖြင့်တိုင်ကြားကြတာဇူဇူလေးကတောင်းပန်ရော်ကြီးပေးပြီးတော့အဲ့ application ကိုပြန်ပိတ်လိုက်တာ2004မှာတော့ကုတ်တွေဘာတွေပြောင်းပြီးတော့သူတို့ကောလိပ်အမျိုးသားဆောင်မှာပဲသူတငယ်ချင်းတွေနဲ့ line ပေါ်တင်တာကအားလုံးသိကြတဲ့ Facebook ပေါ့အစပိုင်းမှာတော့ကျောင်းတွင်းတည်တံ့သုံးဖို့ပဲလုပ်ထားတာဘလိုတွေနဲ့ဘလိုလုပ်ပြီးကြော်ကြီးကစိတ်ပြောင်းသွားတာလည်းမသိဘူးတခြားကျောင်းတွေလည်းပေးသုံးလိုက်လေရောကြော်ကြီးနာမည်ရလာရော2လအကြာမှာကနက်တရဲ့ founder ဖြစ်ကြတဲ့ Cameron Winklevoss နဲ့ Debbie Horn တို့ကသူတို့ရဲ့အကြံကိုခိုးယူပါတယ်ဆိုပြီးတော့တရားစွဲတာ4နှစ်အကြာ2008မှာတော့ Facebook ဘက်က1.2 ဘီလီယံရှယ်ယာနဲ့ငွေသား200 million ပေးရန်ဆိုပြီးတော့နှစ်ဖက်သဘောတူကြေးလိုက်ကြတယ်လူကလေးရဲ့ college ဒုတိယနှစ်မှာတော့သူ့ရဲ့ Facebook project အပြီးတက်ရန်ဟုဆိုကကျောင်းထွက်ပြီး Silicon Valley မှာပြောင်းရွှေ့နေထိုင်ပါလေရော Paul Walker မှာသူ့တငယ်ချင်းတွေနဲ့အတူအိမ်ငှားပြီးနေထိုင်ကြတာအဲ့အိမ်ကသူတို့ရဲ့ပထမအိုးဆုံးရုံးခန်းပေါ်ဘာလိုနဲ့2006မှာတော့ယင်းနှိမ့်နှံသူလည်းများလာပြီဆိုတော့တကယ်ရုံးခန်းအစ်စ်လည်းရှိလာခဲ့ပြီပေါ့အဲ့အချိန်မှာဆရာကြီးကလေးလွတ်ပြီလေသူ့စကားက Facebook ရဲ့ mission ကငွေမဟုတ်ဘူးကဘာကြီးကိုဖွင့်ဖို့ပဲတဲ့ပရိသတ်တို့လည်း Facebook မရှိခင်နဲ့ရှိပြီးအခြေအနေဘလို့ကွာခြားလေးကျုပ်ထက်ပိုခံစားမိမယ်ထင်ပါတယ်2009မှာတော့သူ့အသက်လည်း23နှစ်ပေါ့ဘီလီယံနာထဲမှာကဘာအသက်အငယ်ဆုံးစီးရင်ထဲမှာပါပြီလေဒီလိုတွေတိုးတက်ရင်2019မှာတော့ Facebook အသုံးပြုသူ2ဘီလီယံကျော်သွားလေရော2012မှာတော့တရုတ်ပိုင်ဖြစ်သွားရောစတာပါတရုတ်လင်ပေါ့ဟာဘတ်တုံးကကျောင်းတက်ဖို့တငယ်ချင်းပေါ့နာမည်က Free Sila ချမ်းနဲ့တရုတ်ချမ်းချမ်းပေါ့2002တုန်းကကျင်းပခဲ့တဲ့သူတို့ကျောင်းပါတီလေးမှာစုံကြတာအိမ်နောက်ဖေးအိမ်သာနားမှာဆိုလားပဲအဲ့နှစ်မှာပဲ Instagram တီထွင်တဲ့နှစ်အကြာမှာတော့ဓာတ်ပုံနဲ့ဗီဒီယိုရွှေ့ရတဲ့ platform ဖြစ်ပြောင်းလေရောပြီးတော့နနန်ကြားလိုဖွန်ကြောင်လိုကောင်းတဲ့ web app လည်းလက်ဆွမ်းပြလိုက်သေးတာမဲ့ရင် China ဆိုတဲ့ဆိုင်းပုံနဲ့တခြားစီပဲသူတို့စီမှာတရုတ်မှတွေတော်တော်စွမ်းပုံရတယ် Jewish ဘာသာမဲ့အဖြစ်ပြိုးထောင်ခဲ့တဲ့ဇူဇူလေးက2016မှာတော့သူ့မိန်းရဲ့ထေရဝါဒဘာသာတို့ကူးပြောင်းပါလေရောအရင်တုန်းကအရာအလုံးကိုမေးခွန်းထုတ်တယ်ပြီးတော့တရားလဲထိုင်နေတဲ့ရလက်အနေနဲ့စိတ်တည်ငြိမ်ခြင်းကိုရခဲ့တယ်ဘာသာရေးရေးပါပုံတွေလည်းတဖြည်းဖြည်းနားလည်လာတဲ့2016မှာတော့ Elon Musk ဆက်ဆံတို့နဲ့အတူကမ္ဘာစီးပွားရေးအမျှော်အမြင်ရှာဆုံးကြိုသား10အိုးတဲကစည်ရင်းဝင်တအိုးဖြစ်ပါလေရော2016ပြည့်နှစ်မှာပဲသူမိန်းနဲ့အတူသူတို့ပိုင်ဆိုင်သမျှရဲ့19%ရာခိုင်နှုန်းကိုလိုအပ်တဲ့နေရာမှာရှုဖို့အတိအထန်ပြုကြတယ်2019မှာတော့ခွေးသားလေးက Facebook, Insta နဲ့ WhatsApp တို့ရဲ့လုံခြုံရေးမြင်ဖို့ဆိုပြီး End-to-End Encryption စက်တန်ကိုအသက်သွင်းလိုက်တယ်2019မှာတော့သူထွက်ခဲ့တဲ့ကျောင်းရဲ့366ကြိမ်မြောက်ဖွဲ့နှင်းတပင်အခမ်းအနားမှာ Honorary Degree ရခဲ့တယ်အဲ့နေ့မှာသူပြောတဲ့စကားကတော့
ဘသူမှတော့ပြီးသားတက်ပြီးသားနဲ့မွေးရလူမရှိဘူးအကြံဉာဏ်ဆိုတာလဲချက်ချင်းကြီးရလာတာမဟုတ်ဘူးလူတိုင်းဘယ်ချိန်ဆက်ရမယ်မသိဘူးဒါပေမဲ့တေချာတာတစ်ခုကမင်းဆက်လုပ်ရတော့မယ်အခုပဲစပြီးစူးစမ်းတော့ ဒါမဲ့မဲ့ရဲ့ရှုံးမှာတေချာတဲ့အချစ်စစ်ပွဲတော့ပါမယ်မထင်ဘူး2020ဇန်နဝါရီလမှာတော့ကမ္ဘာအချမ်းသာဆုံး9ယောက်မြောက်ဂျိုသားလည်းဖြစ်ဖို့ရဲ့ CEO လည်းဖြစ်ပြီးဤပညာတိုးတက်ရေးနဲ့လူသားမျိုးနွယ်စုကိုတစ်ဖက်တစ်လမ်းကနေအမြဲကူညီပေးနေသူတအိုးဖြစ်အမြဲတမ်းကြော်ကြားပါလေရော Facebook ကကျွန်တော်ဖန်တီးတဲ့ပထမဆုံးအရာမဟုတ်ဘူးဂိမ်းအများကြီးစာပို့တဲ့အတွေ့မူစီဖလဲရာစာလေ့လာတဲ့သူတွေအများကြီးဖန်တီးခဲ့တဲ့ J.K. Rowling တောင်မှ12ကြိမ်ငင်းခံရပြီးမှပဲသူ့ရဲ့ Harry Potter ကပေါက်လာတာBeyonce တောင်မှတချင်းရကြော်ထွက်ပြီးမှပဲHello ဆိုတဲ့တချင်းရှိလာခဲ့တာရှုံးနေမှုနဲ့နေသားကြပြီးမှပဲအောင်မြင်မှုလာတာ